မင်္ဂလာပါ Digital Trading Channel ရဲ့ကျူစုပါတယ်ကျွန်တော်နာမည်တော့တူအောင်ပြပါဒီနေ့မှာတော့ကျွန်တော်အရင်ဘက်ကတင်ပြပေးခဲ့တဲ့ Ichimoku Kunkyu ဟိုအသုံးပြုပုံ Back to အကြောင်းလေးကိုကျွန်တော်ဆက်လက်ပြီးတော့တင်ပြပေးခြင်းပါတယ်အဲကျွန်တော်အရင်ဘက်ကပေါ့နော် Ichimoku မှာပါဝင်တဲ့ line 5 line ရဲ့တွက်ချက်ပုံကိုကျွန်တော်သိရှိသွားပြီးသားတဲ့အခါမှာဒီ5 line ရဲ့အသုံးဝင်ပုံဒီ5 line ကိုကျွန်တော်တို့ရောင်းဝယ်ပြီးလုပ်တဲ့အခါမှာအာ trading strategy တစ်ခုမှာဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကကြည့်ကြည့်ရအောင်ဆိုတော့ဒီမှာတော့ဟိုအချက်အလုံးပေါင်း၁၀ချက်တော့ရှိတာပေါ့နော်ဒါပေမဲ့ကျွန်တော်ပုံလေးနဲ့အသေးစိတ်ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ပြပေးပါမယ်ဆိုတော့အတူတကွကြည့်ကြအောင် Okay ဟုတ်ပြီဆိုတော့အခုပထမအဆုံးပြပြပေးခြင်းတဲ့အကြောင်းကဘာလဲဆိုရင်တော့ကျွန်တော်တို့ပေါ့နော်ဒီကျွန်တော်တို့အခုဒီမှာမြင်နေရတဲ့ candlestick ဈေးနှုန်းတွေကကျွန်တော်တို့ candlestick ဈေးနှုန်းတွေကကျွန်တော်ဒီကူမူရဲ့အပေါ်မှာရှိနေတယ်ဆိုရင်ကူမူရဲ့ဒီအပေါ်မှာကျွန်တော်တို့ကရှိနေတယ်ဆိုရင်ကျွန်တော်တို့ကဒါ market ကအတက်တစ်ခုမှာရှိနေတယ်လို့ကျွန်တော်အနေနဲ့ပြောလို့ရပါတယ်ဆိုတော့ကူမူကကျွန်တော်တို့အကြကူမူရှိရယ်ကျွန်တော်တို့အတက်ကူမူရှိရယ်ပေါ့နော်အဲ့မှာမှဒီအတက်ကူမူမှာမှဈေးနှုန်းဒီကူမူရဲ့အပေါ်မှာကျွန်တော်တို့သွားနေတယ်ဆိုရင်ဒါဒီmarket ဒီလာရသည်ဒါအတက်တစ်ခုမှာပဲဆက်လက်ရှိနေတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါကဒါပထမအဦးဆုံးကျွန်တော် Ichimoku ကိုအသုံးပြုတဲ့အခါမှာကျွန်တော်သိရှိရမယ့်အရာတစ်ခုဖြစ်ပါတယ်ဆိုတော့ market ကပေါ့နော်ဒီလိုမျိုးသွားနေတဲ့အခါမျိုးမှာဒီ Ichimoku line ရဲ့အပေါ်မှာပဲဈေးနှုန်းနေရာရှိနေရဆိုရင်ဒါက market ကအတက်တစ်ခုလို့ကျွန်တော်အနေနဲ့အကြံဉာဏ်အားဖြင့်ကျွန်တော်တို့ကပြောလို့ရပါတယ်ဒါကပထမတစ်ခုပါနောက်တစ်ခုကဘာလဲဆိုတော့သောနာပြောပြပေးခဲ့တဲ့ဥစ္စာရဲ့စံချိန်ဘက်ပေါ့နော်အကြကူမူရဲ့ဒီဈေးနှုန်းနေရာကျွန်တော်ဒီကူမူရဲ့အောက်မှာရှိနေတယ်ဆိုရင် generally ပေါ့နော်ရေဘူးရအားဖြင့် market ကအတာ down trend မှာရှိနေတယ်ကျွန်တော်တို့အကြဘက်မှာရှိနေတယ်လို့ကျွန်တော်တို့အကြံဉာဏ်အားဖြင့်ကျွန်တော်တို့ပြောယူလို့ရပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်ကျွန်တော် candlestick တွေရပါတော့နောက်တစ်ခုကဘာလဲဆိုရင် if price is trading inside the kumo or crossing up and down which mean market is in consolidation ပေါ့နော်အဲဆောနာလိုမျိုး candlestick တွေကဈေးရပါတော့ကျွန်တော်တို့ kumo ရဲ့အပေါ်မှာဒီလိုမျိုးလဲမသွားနေဘဲနဲ့kumo ရဲ့အောက်မှာဒီလိုမကျနေဘဲနဲ့ဒီ kumo ထဲမှာပေါ့နော်kumo ဖောက်ချသွားတယ်ပြန်တက်သွားတယ်ဖောက်ချသွားတယ်ပြန်တက်သွားတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဘယ်လိုပြောမလဲ market ကပေါ့နော်ဒီ kumo respect မလုပ်ဖ ೇನೆ အပေါ်အောက်ဖောက်နေရဆိုရင်ဒီ market ကကျွန်တော်တို့ဒါလက်ရှိမှာ sideway market လို့လည်းပြောလို့ရတယ် consolidation market လို့ကျွန်တော်တို့အနေနဲ့ပြောလို့ရပါတယ်ဒါဆိုရင် market ဒီ consolidation နေထားမှာရှိနေလို့ကျွန်တော်အနေနဲ့သုံးသပ်လို့ရပါတယ်ဆိုတော့ဆက်ပြီးကြည့်ရမယ်ဆိုရင်ဘာလဲဆိုရင်ကျွန်တော်တို့ဒီ kumo မှာပေါ့နော်ကျွန်တော်အခုဈေးနှုန်းပေါ့နော်ဒီမှာ candlestick လို့ခေါ်ရဒီဈေးနှုန်းနေရ is bouncing off from the tangentsand which mean price is on strong trend mode ဆိုတော့ကျွန်တော်တို့ဒီအခုဒီမှာမြင်နေရတဲ့ဈေးနှုန်းနေရပေါ့နော်ကျွန်တော် line 5 line ရှိပါတယ်ကျွန်တော်ထပ်ပြီး recap လုပ်ပါမယ်ဒီမှာမြင်နေရ line လေးကိုကျွန်တော်ဘာလို့ခေါ်လဲဆိုရင်ကျွန်တော် tangentsand လို့ခေါ်တယ်ဒီကောင်ကျတော့ကျွန်တော် kijun san လို့ခေါ်တယ်ဒီကောင်ကျတော့ကျွန်တော် sango span a လို့ခေါ်တယ်ဒီကောင်ကျတော့ sango span b လို့ခေါ်တယ်ဒီကောင်ကြတော့ကျွန်တော်က chico span လို့ခေါ်တယ်။အဲ့ဒီမှာမှာတန်ကန်းဆန်တဲ့ kijun san ကတန်ကန်းဆန်ဒီကျွန်တော်တို့ဒီပေါ့နော်ဟို strong trend ကိုကိုးစားပြုတယ်။ကျွန်တော်တို့ kijun san ဒီ median down trend ကိုကိုးစားပြုတယ်။ sango span e ကတော့ကျွန်တော်ဒီလက်ရှိ market ရဲ့အခြေအနေကိုပြပြပေးရပေါ့နော်။လက်ရှိ market ကတက်နေလားကျနေလားကိုပြပြပေးရ။ sango span b ကတော့ကျွန်တော်50ရက်အတွင်းမှာရှိရဲကျွန်တော်တို့ကိုးစားပြုပြီးတော့ long term market direction ပြပြပေးရပေါ့နော်။ဒီ chico span ကတော့ market က sideways သွားနေလားဒါမှမဟုတ်ကျွန်တော်တို့အနေနဲ့trend နေနဲ့သွားနေလားဆိုတော့ပြပြပေးရပေါ့။ဆိုတော့အခုလက်ရှိကျွန်တော်ဒီ slide မှာပြပြပေးခြင်းတဲ့အကြောင်းအရပါလဲဆိုတော့ဒီဈေးနှုန်းကကျွန်တော်ဒီတန်ကန်းဆန်ပေါ်မှာပေါ့နော်ကျွန်တော်တို့ bounce back ဖြစ်ပြီးသွားနေပေါ့ပိုဈေးနှုန်းကပေါ့နော်ဒီတန်ကန်းဆန်မြင်းကြောင်းပေါ်မှာလာပြီးတော့ respect သွားနေရဆိုရင်ဒါဆိုရင် market ကလုံးဝ strong bullish ပေါ့နော် strong uptrend တစ်ခုအနေနဲ့သွားနေလို့ကျွန်တော်တို့ကပြောလို့ရတယ် market ဒီတက်လဲတက်တယ်လုံးဝအတက်ကလည်းအားပါနေလို့ကျွန်တော်အနေနဲ့ပြောလို့ရပါတယ်ဒါကတန်ကန်းဆန်ပေါ်မှာဈေးကသွားနေပေါ့နော်အဲအဲ့လိုပဲဆက်ကြည့်ရအောင်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ if price is bouncing off from the kijun san which mean price is on median trend ဆိုတော့ကျွန်တော်တို့ဒီဈေးနှုန်းတွေကဒီ kijun san ရဲ့အပေါ်မှာဈေးနှုန်းတွေက bouncing off သွားနေရဆိုရင်ဒါက price က median trend ပေါ့ median trend နေထားမှာရှိနေတယ်လို့ပြောလို့ရပါတယ်တိတ်ပြီးတော့လည်းအာမနေဘူးတိတ်ပြီးတော့လည်းအာမမြောက်ဘူးဒါပေမဲ့ market ကဒီ median trend တစ်ခုအနေနဲ့သွားနေတယ်လို့ကျွန်တော်နေပြောလို့ရပါတယ်ဒီမှာကြည့်ကြည့်ပါကျွန်တော်နေနဲ့သွားတဲ့အခါမှာဒီ kijun san ရဲ့ line ကိုဒီကောင်ကbouncing back သွားနေပေါ့နော်ဆိုတော့ဟိုကောင်နေလောက်တိတ်ပြီးတော့ market ကအားမကောင်းဘူးပိတ်ပြီးတော့အတက်အားမကျန်ဘူးပေါ့ဒါပေမဲ့လည်းသွားတဲ့အခါမှာ median trend တစ်ခုအနေနဲ့သွားရလို့ကျွန်တော်အနေနဲ့ပြောလို့ရပါတယ်ဒါက kijun san ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်ဆိုတော့နောက်တစ်ခုကဘာလဲဆိုရင်တော့ဒီမှာထပ်ပြီးသိရမယ့်တစ်ခုကဘာလဲဆိုရင်တော့ဒီခုကျွန်တော်မြင်နေရတဲ့ဥစ္စာပေါ့နော်ဆိုတော့ကျွန်တော်ဒီမှာလည်းပြောထားပါတယ်ကျွန်တော်တို့ကဒီ sango span a နဲ့ b ကြားမှာအယောင်ဖြည့်ထားတဲ့ဘိုင်းကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ကဒါကို cloud လို့ခေါ်တယ်အမှန်တကယ်တော့ကျွန်တော်တို့
ဟိုစပြီးတော့ Ichimoku ပေါ့เนาะအာဟိုစပြီးဒီထွင်းတဲ့ခါမှာကျွန်တော်ဒီထွင်းတဲ့ Ichimoku စံချင်းကိုယ်တိုင်ကိုတော့မှဒီဂျားမှာရှိတဲ့ color fade pack ကိုကလောက်လုံးမပြောဘူးပေါ့ဒါပေမဲ့နောက်ပိုင်းကျွန်တော်တို့အသုံးပြုတဲ့ဟာအသုံးပြုတဲ့အဲနောက်ပိုင်းကျွန်တော်ဒီ electronic platform တွေပေါ်မှာအသုံးပြုတဲ့ခါမှာဒီရောင်ထည့်တဲ့ခါမှာဒါကိုတိမ်တိုင်းနဲ့တူရဲ့အတွက်ကြောင့်တို့က cloud လို့ခေါ်ကြတာပေါ့เนาะအခုလက်ရှိအနေထားမှာတော့ Kumo လို့လည်းခေါ်တယ်အဲကျွန်တော်က cloud လို့လည်းခေါ်တယ်ပေါ့နော်တိမ်ပုံစံမျိုးပေါ့ဆိုတော့အဲ့ color အတွင်းမှာဆိုရင်တော့ဒါ market ကတိတ် unstable ဖြစ်ဖို့ပေါ့ကျွန်တော်တိမ်တိုက်ပုံစံမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးသုံးရတယ်ဆိုတော့အခုဒီမှာဆက်ပြီးကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ဒီ Kumo ရတဲ့ sub as a dynamic support resistant is the less defensive barrier of the bullion bear trend ပေါ့နော်ကျွန်တော်တို့ဒီ market တစ်ခုမှာပေါ့နော်ကျွန်တော်တို့ဒီအဲဘယ်လိုပြောမလဲအဲ့ဒီ market တစ်ခုမှာပေါ့နော်ကျွန်တော်ဒီ candle sign နေ key zone sign နေကျွန်တော်တို့ချိုးသွားပြီးတဲ့အခါမှာအခုဒီကောင်အပေါ်မှာရှိနေရပေါ့နော်ဆိုတော့ဈေးပြန်ကျလာတဲ့အခါမှာဒီကျွန်တော်တို့အခုမြင်နေရတဲ့ဒီ sango span A နဲ့ B ရဲ့အလယ်မှာရှိတဲ့ဒီ color fade patch ကြီးဒီကျွန်တော်တို့အယားဝယ်မှာသူကဘာနဲ့သွားလုတ်လုတ်ပေးလဲဆိုရင် dynamic support and resistance ဖြစ်နေလုတ်ပေးရကျွန်တော်တို့ horizontal support ရှိရယ်ကျွန်တော်တို့ horizontal support ရှိရယ်ပေါ့နော် dynamic support and resistance ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီဈေးနှုန်းနဲ့အတူရွေပြောင်းတဲ့support resistant ပေါ့ဟို indicator တွေကိုသူကကိုစားပြတာပေါ့နော် moving average ပုံစံမျိုးနဲ့လည်းတွားပြီးတော့ဆင်တူတယ်ပေါ့တွက်ချက်ပုံတွေကတော့မတူဘူးပေါ့နော်ဒါပေမဲ့အသုံးပြုခဲ့ပုံစံတော့တွားပြီးတူပါဦးသူတွေ့ရတယ်ဆိုတော့ဈေးနှုန်းကပြန်ပြီးတော့ပြန်ကျလာတဲ့အခါမှာဒီကောင်က less defensive ပေါ့နော်နောက်ဆုံး cancel line အဖြစ်ဒီကောင်အသုံးပြုတယ်တကယ်လို့ဈေးနှုန်းဒီအောက်ကိုကျွန်ကျသွားပြီဆိုရင်တော့ဒါကနည်းနည်းလေးသေချာလေးစောင့်ကြည့်ရမယ်အပိုင်းမှာဖြစ်သွားပြီလို့ကျွန်တော်ပြောလို့ရတယ်ဒီမှာကျတော့သူပြန်ပြီးထောက်ပြီးတက်သွားတယ်ပြန်ကျလာတယ်ပြန်တက်သွားတယ်ပြန်ကျလာတယ်ပြန်တက်သွားတယ်ပြီးပြန်ကျလာso ဒါမဲ့ trend တစ်ခုကအတက်တစ်ခုဖြစ်တယ်ဆိုရင်ပေါ့နော် तू ကတိတ်ကြကြမနေဘဲနဲ့ဒီ Kumo ပုံမှာပြန်သွားတယ်ပြန်သွားတဲ့ခါမှာဆိုရင်ဒါက market ကလုံးဝအတက်တစ်ခုအနေနဲ့အားကောင်းတယ်လို့ကျွန်တော်ကပြောလို့ရတယ်တိုးတော်မြည်တို့ပြင်ဆိုစေကမှုကျွန်တော်တို့ဈေးနှုန်းဒီ Kumo ရဲ့အောက်ကိုရောက်သွားတဲ့ခါကျရင်တော့ကျွန်တော်အနေနဲ့အကြတစ်ခုလည်းဆက်လက်ဖြစ်တည်နေတာကိုကျွန်တော်အနေနဲ့သတိထားမှာဖြစ်ပါတယ်ဆိုတော့ပြန်ပြီးတော့ဒီအခုလက်ရှိဒီ slide ကိုပြန်ပြောရမယ်ဆိုရင်တော့ဒီ Kumo လို့ခေါ်တဲ့ဒီ Sango Span A နဲ့ B နဲ့ကြားမှာရှိတဲ့ဒီ color fade back ဒီကျွန်တော်တို့ကအယောင်းဝယ်လုပ်တဲ့တစ်ခါမှာအတက်တစ်ခုသို့မဟုတ်အကြတစ်ခုရဲ့ dynamo support resistant ဖြစ်လို့ပေးရဲ less defensive barrier ပေါ့နော်နောက်ဆုံး cancel ဖြစ်လို့လုပ်ပေးတာကိုကျွန်တော်အနေနဲ့တွားပြီးတူပါတယ်ကျွန်တော် moving average ဆိုရင်ကျွန်တော် MA 200တို့ဘာလို့ပေါ့နော်တွားပြီးတော့ trend sin တူပါအောင်တွားပြီးတွေ့ရပါတယ်ဆိုတော့တွက်ချက်ပုံကတော့မတူဘူးပေါ့နော်တွက်ချက်ပုံကမတူဘူးပေါ့ကျွန်တော် moving average ဒီမှာကျတော့အပိတ်ဈေးပေါ့အပိတ်ဈေးဒီအကုန်လုံးသူတို့ကအပိတ်ဈေးဒီအကုန်လုံးသူကတီးပြီးတော့သူတို့ဆိုပါစို့10 moving 20 moving average ကိုတုံးနေဆိုရင်ဆိုပါစို့ဒီ time frame မှာတုံးနေဆိုရင်ကျွန်တော်တို့ကရက်20အတွင်းမှာရှိတဲ့ကျွန်တော်ရက်20အတွင်းမှာရှိတဲ့အပိတ်ဈေးဒီအကုန်လုံးပေါ့နော်ရက်20အတွင်းမှာရှိတဲ့ကျွန်တော် close price ကိုအကုန်ကျွန်တော်တို့အနေနဲ့ဟိုပါပေါ့ပေါင်းပြီးတော့ကျွန်တော်ဒီ20နဲ့စားရတဲ့အခါမှာဒီ moving average ကရလာရပေါ့နော်ဒီ Ichimoku မှာကျတော့အဲ့လိုမဟုတ်ဘူး Ichimoku မှာတုံးတဲ့ကိုတို့ဒီဟိုတန်ကန်းဆန်တို့ occasion ဆန်တို့ကျတော့ close price ကိုတုံးနိုင်မှုပဲနဲ့ကျွန်တော်6ရက်တွင်ဆိုရင်လည်း6ရက်ပေါ့26ရက်ဆိုရင်လည်း26ရက်ပေါ့အဲ့မှာရှိရဲ6ရက်တွင်မှာရှိရဲအမြင့်ဆုံးဈေးနဲ့အနိမ့်ဆုံးဈေးကိုယူပြီးတော့အလယ်မှတ်26ရက်တွင်မှာရှိရဲအမြင့်ဆုံးဈေးနဲ့အနိမ့်ဆုံးဈေးရဲ့အလယ်မှတ်ပေါ့နော်ဆိုတော့အပိတ်ဈေးနဲ့ high and low နဲ့ကျတော့နည်းနည်းတော့ကွဲသွားတာပေါ့နော်ဒါပေမဲ့ဟိုသွားတီရှိရဲ့နေရာရောနည်းတဲ့ရန်တူပဲဒါပေမဲ့ဟိုမြင်းက smooth ဖြစ်ချင်းမဖြစ်ချင်းကတော့နည်းနည်းကွာသွားတယ်ပေါ့နော်ဒါက Ichimoku နဲ့ဒါကဟို moving average ရဲ့နည်းနည်းကွာချမှုပါဆိုတော့ကျွန်တော်နောက်ထပ် slide လေးကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်ဆိုတော့ဆက်ပြီးကြည့်ရမယ်ဆိုရင်ကျွန်တော်တို့အခုဒီမှာပေါ့နော်ဒါကကျွန်တော် dynamic support and resistance ဖြစ်လို့ပြီးတယ်နောက်ခုကဘာလဲဆိုတော့ကျွန်တော်တို့ကဘာလဲဆိုရင်ကျွန်တော်တို့ဒီဟိုပေါ့နော် market ကBy looking at Sango Span A and B, Sango Span B, we may predict the possible direction of the market, whether market is bull or bear in the sideways. So, ကျွန်တော်တို့ကဒီ Sango Span A နဲ့ Sango Span A နဲ့ B ကိုကြည့်ချင်းအပြင်ကျွန်တော်တို့ဒီဒါ market ဒီလက်ရှိမှာအတက်ကအားတာနေလားကျွန်တော်တို့အကျအားတာနေလားကျွန်တော်တို့အနေနဲ့ပြောလို့ရပါတယ်ဆိုတော့ဟိုဒီမှာတခုရှိတာဗာလဲဆိုတော့ပေါ့နော်ကျွန်တော်တို့ trader တွေကပတ်စံရဖို့အတွက်ကတော့ဒီဈေးကွက်တက်မလားကျမလားခံမနာထက်ကိုကျွန်တော်ကဈေးကွက်တက်လာတဲ့အခါမှာကျလာတဲ့အခါမှာကျွန်တော်အနေနဲ့ဘယ်လိုတုံ့ပြန်မလဲဆိုတာအဓိကဦးစားပေးရတာပေါ့နော်တိုးတော်လဲဟိုကိုကဟိုဘယ်လိုပါမလဲ probability များတယ်ရာခိုင်နှုန်းများတဲ့ဘက်တစ်ခုကိုကိုကသိကျင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီကိုရဲ့ price section ဒီအဖြစ် higher high higher low လဲတုံးချလို့ရတယ်လို့ဒီ Ichimoku Kinki ဟိုအသုံးပြုတော့လဲလုံးလုံးလို့ရတယ်ဆိုတော့ကျွန်တော်တို့ကပေါ့နော်ဒီ Sango Span A နဲ့ Sango Span B ကိုကြည့်ချင်းအားဖြင့်ကျွန်တော်တို့ဒီ market တစ်ခုကအတက်ဖြစ်နေတာအကျဖြစ်နေတာကိုကျွန်တော်ကပြောလို့ရတယ်ဆိုတော့ဒီ Sango Span A ကဘာလဲဆိုရင်ကျွန်တော်ကလက်ရှိ market ဒီ direction ကိုစားပြတာပေါ့နော်လက်ရှိ market direction ကအတက်ဆိုရင် Sango Span A လည်းတက်တယ်လက်ရှိ market direction ကအကျဆိုရင်တော့ Sango Span A လည်းကျတယ်လက်ရှိ market direction က sideways ပြေးနေရဆိုရင်တော့ Sango Span
เอก็เลยตั้วไปแล้วไซเวบี้เนี่ยเราจนเราตั้วไปตุยได้ป่ะเนาะดาซังโกสแปนเอป่ะสออะคูละชื่อเส้นดาไซเวบี้เนี่ยส่วนไซเวบี้เนี่ยป่ะเนาะมาร์เก็ตก็ไซเวบี้เนี่ยคามาซังโกสแปนเออ่ะแล้วฟลัทขึ้นนี่แหละซังโกสแปน B อ่ะแล้วฟลัทขึ้นนี่แหละอีซังโกสแปน B ก็တော့ तू อ่ะบาแล้วส่วนเนาะ तू อ่ะลองเทิร์นมาร์เก็ตไดเรคชั่นป่ะเนาะ52ရက်အတွင်းမှာရှိတယ် तू อ่ะအနေဆုံးစီးနဲ့အမြင့်ဆုံးစီးအလင်းမှတ်ကိုအလင်းမှတ်ကို तू อ่ะ26ရှေ့သူ26ရက်ရှေ့ပြီးတော့ तू อ่ะခံမှန်းတဲ့အစားပေါ့ဆိုတော့လက်ရှိမှာဒီကျွန်တော်တို့ဒီရေရှည်အနေနဲ့လည်းမကကစိုက်ဝေးပြေးနေလို့ပြောလို့ရတယ်ဒီပုံရဆိုင်ပေါ့နော်အရေဒိုအနေနဲ့လည်းသွားပြီးတော့စိုက်ဝေးပြေးနေအောင်သွားပြီးတော့ကျွန်တော်တို့အနေနဲ့သွားပြီးတွေ့ရပါတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးကြည့်ရအောင်ဆိုတော့ကျွန်တော်တို့ဒီဓမ္မပေါ့နော်ဓမ္မနောက်တစ်ခုကဘာလဲဆိုတော့ဓမ္မပေါ့ by looking at sango span a and sango span b we may predict the possible direction of market whether the market is blue or sideways ပေါ့အခုဓမ္မကြည့်ပါအခုလက်ရှိအနေအထားမှာပေါ့ဒီမှာကျတော့ကျွန်တော်ပြပေးခဲ့တဲ့အနေအထားမှာကျတော့ market ကပေါ့နော်ဒီမှာ sango span a ရော sango span b ရောဆိုင်ဝေးပြီးနေတယ်ဆိုတော့ဒါဆိုင် market ကဒါလက်ရှိမှာဆိုရင်ဆိုတော့ sideways market ဖြစ်တယ်လို့ကျွန်တော်အနေနဲ့သာပြောလို့ရတယ်ပေါ့ပြီးတော့နောက်တစ်ခုကြည့်လို့ရတာဘာလဲဆိုတော့ကျွန်တော်အခုဒီမှာမြင်နေရတဲ့ chico span ပေါ့နော်ဒီ chico span ကသူကသူ့ဘာနဲ့သူကသူ့ရဲ့အလုပ်လုပ်ပုံကတွက်ချက်ပုံကဘာလဲဆိုတော့လက်ရှိမြင်နေရတဲ့ဒီဈေးတန်းကိုပဲ26ကန်နဲ့26ကန်တဲ့အနောက်ကိုရွှေ့ထားတာရွှေ့ထားတာပေါ့နော်ဘာလို့ရွှေ့ထားလဲဆိုတော့သူကအရင်တကယ်လို့ရပါတော့ तू อ่ะသူ့ရဲ့ concept ကဘာလဲဆိုတော့ဟို26ကန်နဲ့နောက်ကိုရွှေ့ထားခြင်းရဲ့သဘောတရားဘာလဲဆိုရင် तू อ่ะလက်ရှိမကန်နဲ့ तू อ่ะလုံးဝ associate မဖြစ်ခြင်းလို့ပေါ့နော်တွားပြီးလုံးဝမဆက်နွယ်ခြင်းလို့ပေါ့လုံးဝ तू อ่ะမဆက်နွယ်ခြင်းလို့မဆက်နွယ်လိခြင်းလို့အတွက်ကို तू อ่ะနောက်ကို तू อ่ะရွှေ့ထားတာပေါ့နော်အဲ့ဒီမှာမှမကန်ကတက်တယ်ဆိုရင်ဒီကောင်ကတက်မယ်မကန်ကကြရင်လည်းဒီကောင်ကချီကို span နဲ့လိုက်ပြီးကြမယ်ဒါမှမဟုတ်ဘာဖြစ်သွားလဲဆိုတော့မကန်ကตัวอินเตลันเนี่ยปะเนาะ second stick ดิอ่ะအပေါ်ဆက်မတက်တော့ဘယ်နဲ့ sideways သွားတဲ့အခါမှာဒီနောက်မှာရှိတဲ့ chico span ကလည်းဒီနောက်မှာရှိတဲ့ chico span ကလည်း sideways ပြီးသွားတော့တွေ့ရတယ် sideways ပြီးသွားတော့တွေ့ရဒီကောင် sideways ပြီးသလိုဒီကောင် sideways ပြီးသလိုဒီမှာလည်း sideways ပြီးရအောင်တွေ့ရတယ်ပြီးလဲပြီးတော့ဒီမှာဆက်ပြီး sideways ပြီးလေဒီကောင် sideways ပြီးလေပဲပြီးလဲပြီးတော့ဒီ chico span က candlestick နဲ့လာပြီးရှုပ်သွားတော့တွေ့ရတယ်ဆိုတော့ဒီမှာပေါ့เนาะဒီကောင်တက်နေတဲ့အချိန်မှာဒီကောင်လည်းတက်နေရယ်ပြီးတော့ဒီကောင်ရှုပ်သွားတဲ့အခါမှာဒီ candlestick ကလည်းဒီမှာလာပြီးရှုပ်တော့တွေ့ရတယ်ပြီးလဲပြီးတော့ကျွန်တော်ဒီ candlestick ထဲဝင်လာတယ်ဆိုတော့chico span ကကျွန်တော်ဒီ candlestick ရဲ့ဒီသူတပင် daily time frame မှာပေါ့เนาะဒီ chico span ကကျွန်တော်ဒီ candlestick တွေနဲ့လာပြီးတော့ associated ဖြစ်နေရယ်ဆိုရင်ဒါ market ကသွားပြီးတော့ sideway market လို့ကျွန်တော်ပြောလို့ရတယ် sango span a နဲ့ b ကိုကြီးချင်းအဖြစ်လဲကျွန်တော်ကပြောလို့ရတယ်လို့ chico span အဖြစ်လဲကျွန်တော်ကပြောလို့ရတယ်ဒါ ichimoku မှာရှိရတဲ့ essence အနှစ်သာရပါပေါ့เนาะကျွန်တော်ပြောလို့ရပါတယ်ပြီးတော့နောက်ထပ်တစ်ခုဆက်ပြီးကြည့်ရမယ်ဆိုရင်အခုဒီမှာပေါ့เนาะmarket ကအတက်တစ်ခုအားကောင်းနေတဲ့ခံစားမှကြတော့ဒီမှာကြည့်ပါကျွန်တော်တို့ဒီမှာရှိနေတဲ့ price တီဒီမှာရှိနေတဲ့ candlestick တီ chico span နဲ့တွားပြီး associate ဖြစ်နေမှာမတွေ့ရဘူး price ကလည်းတက်နေသလို chico span လည်းတက်နေတယ်သူကလည်းဒီနှစ်ခုကြားမှာလည်း26ရက်အကွာအတိုင်းပဲဒီကောင်က range တင်နေဒီကောင်ကတွားနေရအောင်တွေ့ရတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ market ကလည်းဒီမှာတန်ကန်းဆန်ရဲ့ပုံမှာဒီမှာ bounce back ဖြစ်နေအောင်တွေ့ရတယ်ပြီးတော့ sango span a ကို sango span b ကိုအပေါ်မှာ up ဖြစ်နေအောင်တွေ့ရတယ်ဒီကောင်တွေရဲ့သူတို့ရဲ့ထိတ်မှရှိတဲ့နေရာလေးတွေဒီအကုန်လုံးတောက်လျှောက်ပေါ့နော်အပေါ်ကိုသွားပြီးတော့တက်နေအောင်တွေ့ရတယ်ဆိုတော့ဒီမှာပေါ့ဒီကောင်လေးတွေပေါ့ဒါ sango span a လေးတက်တယ် b လေးတက်တယ်ဒါဆို overall market direction ဒီဒါအတက်ခုတစ်ခုကိုတက်နေရလို့ကျွန်တော်အနေနဲ့ပြောလို့ရတယ်ပေါ့ဆိုတော့ sango span a နဲ့ b ကိုကြီးချင်းအပြင်ကျွန်တော်တို့ကကောင်းကောင်းကျွန်တော်တို့ခံမှန်းလို့ရတယ်ဆိုဆက်ပြီးကြည့်အောင်အခုဒီမှာဆိုရင်ဘာလဲဆိုတော့ဒီမှာဆိုရင်ဘာလဲဆိုရင်အခုဒီမှာဆိုရင်လေသူကဈေးနှုန်းဒီဒီမှာဒီတန်ကန်းတန်ကန်းဆန်ပုံမှာသွားနေတယ်ဒါပေမဲ့ကျွန်တော်တို့အခုဒီမှာရှိတဲ့ chico span ကလည်းသူနဲ့တက်တက်ဖြစ်နေရပေါ့ဒီမှာလာပြီး associate ဖြစ်ဘူးဆိုတော့ဒါ market ကအတက်လို့ပြောလို့ရတယ်ပြီးတော့အခုဒီမှာအရေးကြီးတဲ့ sango span a ပေါ့နော် sango span a sango span a ဆိုတော့ဘာလို့တန်ကန်းဆန်နဲ့ကေဂျွန်ဆန်ရဲ့အလင်းမှတ်ပေါ့ဒီကျွန်တော်ဒီ sango span a ကလည်းသွားပြီးတော့ဒီမှာအတက်တစ်ခုအနေနဲ့ရှိနေအောင်တွေ့ရတယ်ပေါ်တက်နေရပေါ့ sango span b ကတော့ flat ဖြစ်နေရပေါ့နော်ဒါပေမဲ့ sango span b က flat ဖြစ်တယ် sango span က a ကတက်နေရဆိုရင်ကျွန်တော်အတက်တစ်ခုလို့ကျွန်တော်အနေနဲ့ပြောလို့ရတယ်အတိတ်ပဲဘာလဲဆိုတော့ကျွန်တော်ရေရှည်အနေထားမှာတော့ကျွန်တော်တို့ဒီ market ဒီ flat ဖြစ်နေပြင်မဲ့ flat ဖြစ်နေပြင်မဲ့ကျွန်တော်တို့လက်ရှိ current present market မှာတော့ကျွန်တော် market ဈေးကွက်ဒီအပေါ်တစ်ခုအတက်တစ်ခုအနေနဲ့ယူဆလို့ရတယ်ပေါ့နော်ဆိုတော့ sango span a ရော b ရောတက်တယ်ဆိုရင်တော့အကောင်းဆုံးပေါ့နော်အကောင်းဆုံးပေါ့ဒါပေမဲ့ sango span a ရတက်တယ် b က flat ဖြစ်နေဆိုရင်လည်းကျွန်တော်ဒါ market ကိုကျွန်တော်တို့ကအတက်တစ်ခုအနေနဲ့ကျွန်တော်တို့ကယူလို့ရပါတယ်ဆိုတော့ဒါကကျွန်တော်တို့ဒါဒီမှာပါဝင်တဲ့ stock ရဲ့အဓိပ္ပာယ်ဖြစ်ပါတယ်ပြီးတော့ဆက်ပြီးကြည့်ရမယ်ဆိုရင်ဒါကတော့ downtrend တွေပေါ့နော်ကူ down trend မှာဆိုရင်လည်းအဲ့လိုပဲဘာလဲဆိုရင်နံပါတ်1ချက်နေနဲ့ကျွန်တော်တို့နံပါတ်1ချက်နေနဲ့ကျွန်တော်တို့အခုဒီမှာပေါ့နော်နံပါတ်1ချက်နေနဲ့ကျွန်တော်တို့ကဒီမှာနံပါတ်1ချက်နေနဲ့ဈေးနှုန်းဒီကျွန်တော်ကူမူရဲ့အောက်မှာဖြစ်နေရဲဒီမှာဆိုရင်အတက်ကူမူပြီးတော့ဒီမှာအကျကူမူကသွားနေရဲပြီးတော့ sango span a ပေါ့နော်ကျွန်တော်အတက်တစ်ခုမှာဆိုရင်ကျွန်တော် sango span a ကအပေါ်မှာရှိပြီးတော့ sango span b ကအောက်မှာရှိရဲ
ဲဒီလိုမျိုးပေါ့နော်သွားသွားတယ်အခုအကြမှာကြတော့ဘာဖြစ်သွားလဲဆိုရင် Sango Span B ကအပေါ်မှာဖြစ်ပြီးတော့ Sango Span A ကအောက်ရောက်သွားတယ် Sona အတက်တစ်ခုရဲ့ reverse ပေါ့နော်ပြောချင်တာကူမူသွားပြီး twist ဖြစ်သွားတယ်လို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့ဆိုတော့အခုဆက်ပြီးကြည့်ရတဲ့အခါမှာဘာထူးခြားမှုတော့တွေ့ရလဲဆိုရင်ဒီဈေးနှုန်းတွေရပေါ့နော်အာကျွန်တော်တို့အခုဒီမှာရှိရဈေးနှုန်းတွေရှိတယ်ဒီဈေးနှုန်းတွေကကျွန်တော်ဒီ Sango Span A ကကျနေရယ် Sango Span B ကsideway ပြီးနေဆိုရင်ဒါ market က down trend တခုလို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့နံပါတ်1ချက်နေနဲ့အာကျွန်တော်တို့ခုဒီမှာရှိနေတဲ့ Chico Span ကလည်းဒီ candle ရဲ့အောက်မှာဖြစ်နေရယ်ပြီးတော့ through neck candle နဲ့ဒီ kumo နဲ့လည်းတွားပြီး associate ဖြစ်နေအောင်မတွေ့ရဘူး။ပြီးတော့ဈေးနှုန်းဒီကလည်းဒီ tangent sign ပေါ်မှာတွားပြီးတော့ bounce back ဖြစ်နေအောင်တွေ့ရတယ်ပေါ့။ဆိုတော့ကျွန်တော်တို့က likely downward ပေါ့အောက်ကိုဆက်ပြီးတော့ကျဆင်းနိုင်နေတယ်လို့ကျွန်တော်တို့ကပြောလို့ရတယ်။တွားလို့ရတယ်ပေါ့နော်။ပြီးတော့ဒီမှာကြည့်ကြည့်ပါဒီကျွန်တော်တို့အခုမှမြင်နေတဲ့ line တွေပေါ့ဆိုတော့တန်ကန်းဆန်တွေရောကေဂျွန်ဆန်တွေရောအကုန်လုံး Chico Span တွေရော level တခုမှသွားပြီးတော့အကုန်လုံး associated ဖြစ်နေတဲ့အကုန်ရှုပ်ရှက်ခတ်နေတယ်ဆိုရင်ဒါ market ကဒါ sideway market လို့ပြောလို့ရတယ်ဆိုတော့ sideway market မှာ trade လို့မရဘူးလားဆိုတော့ရတယ်ဒါပေမဲ့တခုတည်ထားမှာဘာလဲဆိုတော့အာမိမိကပုံမှန်တိုင်းပေါ့နော်အယောင်ဝင်တဲ့ခါမှာဟို risk to reward ရတယ်တချက်ရင်းပြီးတော့၅ချက်ယူမဲ့နေရာမှာယူလို့မယူဘဲနဲ့တချက်ရင်းပြီးတော့၃ချက်ဒါမှမဟုတ်၂ချက်၃မဟုတ်၂ချက်ခွဲအဲအဲ့လိုမျိုးအဆင်ပြေသလိုကိုကပြောင်းပြီးယူရမယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ကိုက market sideway ဖြစ်နေတဲ့အချိန်မှာကိုရဲ့ဒီအမျက်ကိုအများကြီးလူချင်းနေဆိုရင်ခဏခဏအရင်နဲ့ပိတ်ကြမယ်ဒါမှမဟုတ်အခက်မတင်တဲ့ခါကျရင်အဲခဏခဏ stop loss ထိတာကြီးကျွန်တော်တို့ကတွားပြီးတော့ကြုံတွေ့ရနိုင်ပါတယ်ဆိုတော့ဒါကိုကျွန်တော်အနေနဲ့သိချလေးဆိုတော့ဒါကိုကျွန်တော်အနေနဲ့သိချလေးကျွန်တော်တို့ကဒီချာလေးကျွန်တော်တို့ကသိဖို့လိုပါတယ် market က sideway လား market ကအတက်လား market ကအကျလားပေါ့နော်ဆိုတော့ trending ဖြစ်နေတဲ့ကာလမှာဆိုတော့အကျိုးမြတ်ကိုကျွန်တော်တို့ကအများကြီးယူလို့ရတယ် sideway ဖြစ်နေတဲ့ကာလမှာဆိုတော့ကျွန်တော်ကအကျိုးမြတ်ကိုထိုက်တင်တဲ့လောက်ပဲကျွန်တော်အနေနဲ့ယူတင်ပါတယ်ဒါကအခုဒီမှာပါဝင်တဲ့ style ကိုကျွန်တော်ရှင်းပြပေးသွားဖြစ်ပါတယ်ဆိုတော့ဆက်ပြီးကြည့်အောင်အဲ့ဒါဘာလဲဆိုတော့ဒီမှာဆိုရင်ဘာလဲဆိုရင် Sango Span A ကလည်းအခုလက်ရှိအနေထားမှာဆိုရင်တော့ဘာဖြစ်လို့ဆို Sango Span B ကလည်း flag ဖြစ်နေတယ်Sango Span B ရလည်း flat ဖြစ်နေရယ် Sango Span A ကလည်းသူ့ရဲ့ downward move ကတော့ကျွန်တော်တို့ဒါအကျပေါ့နော်ဒါပေမဲ့လောလောဆယ်မှာတော့တွားပြီး flat ဖြစ်နေအောင်တွေ့ရဆိုတော့လောလောဆယ်မှာ sideway တစ်ခုအနေနဲ့တွားပြီးရှိနေလို့ကျွန်တော်နေသုံးသက်လို့ရတယ်ဘာဖြစ်လဲဆိုတော့လက်ရှိ market ရောက်ရှိနေတဲ့နေရာကလည်းကျွန်တော်ခိုင်မာတဲ့ support နေရာ level မှာကျွန်တော်တို့ကတွားရောက်နေအောင်တွေ့ရတယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာခိုင်မာတဲ့ support resistant ကျွန်တော် level မှာလည်းဈေးနှုန်းကရှိနေတယ်ရှိနေတယ်ကျွန်တော်တို့ဒီ Sango Span A ရော B ရော flag ဖြစ်နေရယ်ဆိုရင်တော့ဒါဒီလောလောဆယ်မှာပေါ့ရောင်းဝယ်လုပ်တဲ့အခါမှာ overall market direction ကတော့ down trend ပဲဒါပင်မဲ့နည်းနည်းလေးရောင်းဝယ်လုပ်တဲ့အခါမှာခဏလေးရောစောင့်ကြည့်တဲ့နေအနေထားလို့ကျွန်တော်အနေနဲ့ပြောလို့ရရပါတော့အရင် market ကအကြအသိမတန်ဘူးလို့ကျွန်တော်အနေနဲ့ပြောလို့ရတာပေါ့ဆိုတော့ဒါက Sango Span A ရယ် B ရယ် market အခြေအနေကိုပြောတာပေါ့နော်ဆိုတော့နောက်ထပ် slide တစ်ခုကိုကျွန်တော်ဆက်ပြီးကြည့်ပါမယ်အခုဒီမှာဆိုရင်ပေါ့ဆက်ပြီးကြည့်ရမယ်ဆိုရင်အခုဒီမှာပေါ့ကျွန်တော်တို့ဆွမ်းနာပြပြီးခဲ့တဲ့အနေထားမှာဈေးနှုန်းကဒီမှာ Sango Span A ရော B ရောခဏ sideway ပြီးသွားတယ်ပေါ့အခုဒီမှာကြတော့ဘာဖြစ်သွားလဲဆိုရင် market ကဒီဆွမ်းနာ level တခုပေါ့ဒီမှာဒီ level ပေါ့ဆိုဈေးနှုန်းကခဏရေရူပြန်တက်သွားတယ်ဒီမှာဆိုရင် Sango Span A ကရော Sango Span B ကရောကျွန်တော်တို့ကအကုန်ကျွန်တော်တို့မှာပေါ့နော်ဒီမှာပေါ့နော် Sango Span A ကလည်းကျတယ် Sango Span B ကလည်းကျတယ်ကျွန်တော်ဒီ take လေးတွေအကုန်လုံးကအောက်ကို pointing လုပ်နေတယ်ပေါ့နော်အောက်ကိုညွန်ပြနေဒါဆိုရင် market ကလုံးဝ overall market တည်ဒါတကယ်ဟို down trend တစ်ခုဖြစ်နေလို့ပြောလို့ရတယ်ဆိုတော့ဒီအခုကျွန်တော်တုံးတဲ့ Ichimoku ဆိုတာလေကျွန်တော် holy grail market လဲမတ်တက်လဲမဟုတ်ဘူးကျွန်တော်တို့လုံးဝဟိုဘယ်လိုပြောမလှုပ်ဝက်လက်နေတဲ့ပညာလဲမဟုတ်ဘူးသူတို့ကဘာလဲဆိုတော့လက်ရှိ market ရဲ့ဈေးကွက်အခြေအနေကိုသူတို့ကဘာသာပြန်ပြီးရဲ့ interpretation indicator တစ်ခုပဲဆိုတော့အခုလက်ရှိ market ကကျနေရဆိုရင်ဒီကောင်ကျမှာပဲအခုလက်ရှိ market ကတက်နေရဆိုရင်ဒီကောင်တက်မှာပဲဆိုတော့သိပြီးတော့ပေါ့နော်ဘာမှထွေးထူးကျွန်တော်တို့မရှိဘူးပေါ့ဆိုတော့ကျွန်တော်အနေနဲ့ဒါကိုအသုံးပြုလို့ရတယ်ပေါ့နော်ဆိုတော့ဆက်ပြီးကြည့်ရမယ်ဆိုရင်ဒီ Sango Span A ကရော B ရောကလည်းကျနေရယ်ပြီးတော့ Sango Span A ရော B ရောကျနေရယ်ပြီးတော့ price ကလည်း Chico Span ကလည်းအခုကျွန်တော်တို့ဒီမှာခိုင်မာတဲ့ဆွမ်းနာပြပေးခဲ့တဲ့ဒီ support level ကိုဒီကောင်က Chico Span ကလည်းမှစပြီးတော့ brace ဖြစ်သွားပြီပြီးတော့ candle နဲ့လည်းသွားပြီး associate ဖြစ်မျိုးတည်တန်းတွန်းသူခွာပြီးနေနေရယ်ပြီးတော့ဒီ prime market ကလည်းအခုလက်ရှိမှာနေထားမှာဆိုရင်တော့ Kjun San ပေါ်မှာသွားပြီးတော့ bounce back ဖြစ်ပြီးပြန်ကျလာအောင်ကျွန်တော်အနေနဲ့တွေ့ရတယ်ပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်ဒီနောက်ထပ် downward move တစ်ခုကိုဆက်ပြီးကျွန်တော်အနေနဲ့တွေ့မြင်ရနိုင်ရရှိပါတယ်ဒါက Sango Span A နဲ့ B ရေ channel line တွေကိုအကုန်ပူတွေအသုံးယူပြီးတော့ကျွန်တော်ကြည့်ရဖြစ်ပါတယ်ဆိုတော့ဆက်ပြီးကြည့်အောင်ဆိုတော့နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ကဒီ line တွေကိုပြီးွားတဲ့အခါမှာကျွန်တော်ဒီ Kumo လေးဘိုင်းကိုထပ်သွားမယ်ပေါ့နော်ဒီမှာဘာရေးထားလဲဆိုရင် by looking at the Kumo thickness we can say this particular place got whether buying or selling pressure or not ပေါ့နော် so Kumo ရဲ့အထူးကြီးချင်းအပြင်ကုမိုးရဲ့အထူးဘောက်ကြီးချင်းအပြင်လေကျွန်တော်ကဒီ level ဒီ strong support လား strong dynamic support လား strong dynamic resistant လားဆိုတော့ကျွန်တော်ပြောလို့ရတယ်ဆိုတော့အခုပြ
ကျွန်တော်အခုဒီမှာမြင်နေရတဲ့ကူမိုလေးစင်ပါတယ်ဟုတ်ဆိုတော့အခုဒီမှာဒီမှာရှိတဲ့ကူမိုစင်ကျွန်တော်ဒူကြီးစင်ထူတယ်ဆိုတော့ကျွန်တော်တို့ကဘာနဲ့တော့တူလဲဆိုရင်ကျွန်တော်ကလေရင်စီးရဲ့လေရင်ကိုကလေရင်စီးရင်တည်တာပေါ့နော်လေရင်ကကျွန်တော်တိမ်တိုက်ရှိတယ်ကျွန်တော်ကောင်းငယ်မှာတိမ်တိုက်တွေရှိတယ်တိမ်တိုက်တွေကပါတယ်ဆိုရင်လင်းတုံခေါင်မှုကအဲ့လောက်မများဘူးတိမ်တိုက်တွေကထူတယ်ကျွန်တော်ပမာဏဒူတွေကြီးတယ်ဆိုရင်လေရင်ကအိုက်ထက်သွားတဲ့အခါမှာသူက unstable ဖြစ်တယ်ပေါ့အဲ့ဒီဘောတရားမျိုးပဲကူမိုပမာဏကကျွန်တော်တို့ဒီထူတဲ့အခါမှာဒီကောင်ကဈေးနှုန်းတည်တာချိုးဖောက်ဖို့ခတ်တယ်ဒီ level ကနေပြီးတော့ support ယူဖို့သွားတယ်ပေါ့နော်သွားသွားတော့ကျွန်တော်တို့နေသွားပြီးတွေ့ရတယ်တကယ်လို့ဈေးနှုန်းကအဲ့အထဲမှာရောက်နေဆိုရင်လည်းကိုကလောလောဆယ်ကာလမှာနည်းနည်း trade ဖို့ခက်ခဲတဲ့အပိုင်းကြီးသွားရှိအောင်တွေ့ရတယ်ဒါကြောင့်ကိုဆိုပါဆိုဒီ level မှာဆိုကျွန်တော်တို့ဒါအတွေ့အကြုံရှိရတူဆိုရင်ဒီ level မှာခိုင်မာတဲ့ support resistance တခုရှိရဆိုပါဆိုဒါဆိုရင်ဘယ်လိုပဲဖြစ်ဖြစ်ဟိုဘာဖြစ်တယ်ဆိုတော့ကျွန်တော်တန်းသိပါပြီ။အာဒီကူမိုမကြည့်ဘဲနဲ့အချီမကူကင်ကြီးဖြိုးမသုံးဘဲနဲ့ကျွန်တော်တို့ဒီ price session သမားစင်အောင်တန်းသိပါပြီ။ဒီ market မှာပြန်တက်နိုင်ကြီးရှိတာပေါ့။ဆိုတော့ဒါမှမဟုတ်လေကူမိုပါတဲ့အခါမှာ support ကလည်းဒီမှာရှိရယ်။ကျွန်တော်ဒီ level မှာကူမိုလို့ခေါ်ရယ်ကျွန်တော် buying pressure ကြီးလည်းအားကောင်းတယ်။အာဒူးတွေကြီးရယ်ပေါ့နော်ဒီ level မှာဒူးတွေကြီးရယ်ဆိုတာဒါအယောင်ပမာဏဖြစ်တာများရယ်ပေါ့။အဲ့လိုနေရာမျိုးမှာဆိုရင်ဈေးနှုန်းဒီဖောက်ဖို့ခက်ခဲပြီးတော့ဈေးဒီအပေါ် upward direction ပြန်ပြီးသွားနိုင်အောင်တွေ့ရတယ်။ဆိုပြန်မိကြည့်ရတဲ့အခါမှာဆိုရင်လည်းဒီခုမှလောလောဆယ်မှာဆိုရင်ဒီချီကာလာအတွင်းမှာကျွန်တော်ဒီချီကိုစပန်ကဒီကန်တန်နဲ့သွားပြီး associated ဖြစ်နေအောင်သွားတွေ့ရတယ်။ဆိုတော့အဲ့ခါစင်တာ market က sideway market ပေါ့နော်။ဒါပေမဲ့ဒီ reason high ကို level ကိုကျော်သွားတဲ့အခါမှာတော့ဒါ market ကအတက်တစ်ခုပြန်ပြီးစတင်နေပြီ။ဒီကောင်တွေဆက်ပြီးတက်နိုင်ကြီးရှိရလို့ကျွန်တော်အနေနဲ့သုံးသပ်လို့ရပါတယ်။ဆိုတော့ဆက်ပြီးကြည့်အောင်။ဆိုတော့ကျွန်တော်ခုကဘာလဲဆိုတော့ by looking at the Kumo thickness we can say the particular place ပေါ့ sonar ကောင်ကဒီမှာဒုတွေကြီးရောနည်းနည်းတောက်ခိုင်းနေတာပေါ့နော်ဒီမှာကြတော့သူဒီဒုတွေကအဲ့လောက်မကြီးဘူးပေါ့ဒုတွေပါတဲ့ကောင်ဆိုရင်တော့ဒီမှာဈေးနှုန်းဒီအောက်ကို break ဖြစ်သွားအောင်တွေ့ရတယ်ဆိုတော့ကျွန်တော်ရဲ့ဒီ example မှာပါတဲ့ Kumo ကဒါအတန်အသင့်ကြီးရလို့အောင်ပြောလို့ရသေးရပေါ့နော်ဘာလဲဆိုရင်ကျွန်တော်တို့ဒီမှာပေါ့ဒီမှာဆိုရင်ဗိုတိတာရယ်ပေါ့ Kumo ပမာဏမှာပါတဲ့အခါမှာပါတဲ့အခါမှာ price ဒီအလွယ်တကူ break ဖြစ်လို့ရတာကိုကျွန်တော်နေနဲ့တွားပြီးတော့တွေ့ရတယ်ပေါ့နော်ဆိုတော့ဒီမှာ Kumo လေးကဒီဒုတိယထပ်ဆိုင်ကျွန်တော်ကနည်းနည်းဆောနာကောင်တဲ့ဆိုင်ဒီခေါင်ကအရန်ပါတာတို့ရဒီမှာကြောက်ထူတယ်ဒီမှာကြောက်အရန်ပါတယ်အဲ့လိုပါတဲ့အပိုင်းတွေသွားမယ်ဆိုရင်ကူမိုကအလွယ်တကူဖောက်သွားနိုင်တာကိုကျွန်တော်နေနေတွေ့ရတယ်ပေါ့နော်ပြီးတော့ဆန်ကိုစပန် A ကလည်းအတက်ဆန်ကိုစပန် B ကလည်းအတက်ကျွန်တော်ချီကိုစပန်ကလည်းဒီမှာတက်နေဆိုရင်ဒါမက်ကကအတက်တစ်ခုဖြစ်နေလို့ကျွန်တော်နေနေရေဘူးရအဖြစ်သုံးသပ်လို့ရပါတယ်ဆိုတော့နောက်တစ်ခုကဘာလဲဆိုဒီမှာပြန်ပြီးတော့အဲ့ကောင်တွေကိုအချင်းချင်းပြီးပြောရမယ်ဆိုရင်တော့ဒီဆန်ကိုစပန် A နဲ့ဆန်ကိုစပန် B ဆိုတာကျွန်တော်တို့ကလက်ရှိဒီ market ရဲ့ sentiment ကိုကျွန်တော်တို့သူ့ရဲ့ time frame သူ့ရဲ့ပေးထားတဲ့ဒီ timeline setting ချိုးစားရလုပ်ဖြစ်တယ်ပေါ့နော် Sango Span A ကတော့ကျွန်တော်တို့ဒီလက်ရှိမှာ short term market လက်ရှိ market present market sentiment ပေါ့တတလောဖြစ်နေတဲ့ဒီ market sentiment ကိုပြပေးပြီးတော့ Sango Span B ကတော့ကျွန်တော်52ရက်အတွင်းမှာရှိရဲ့daily time frame မှာဆို52အတွင်းမှာရှိရဲ့အနေထားကိုပြရပါဘောเนาะပြောချင်တာ long term market direction ကိုသူကပြပေးရပေါ့ဆိုတော့ Sango Span A နဲ့ B ကိုကကောင်းကောင်းအသုံးချပြီးတော့ကိုယ့်ရဲ့ price session trading strategy နဲ့ပေါင်းသုံးနေဆိုရင်ကျွန်တော်တို့အတွက် market edge တစ်ခုဖြစ်လာပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်အနေနဲ့ပေါ့เนาะဒီ personally ကျွန်တော်အသုံးပြတာဘာလဲဆိုရင်တော့ Ichimoku Kenkyu ဟိုကိုကျွန်တော်ဒီ daily time frame မှာပဲအသုံးပြတယ် hourly time frame မှာကျတော့ကျွန်တော်ဆိုပါဆို daily မှာကျွန်တော်ဒီ weekly မှာ support နဲ့ resistance ဆွဲတယ် daily မှာလည်းပြန် adjust လုပ်တယ် daily မှာရှိတဲ့ good kumo နေထားကိုကြည့်တယ်ပြီးတော့မှ H1 time frame မှာတွားပြီးတော့မိမိရဲ့ multiple time frame analysis ပေါ့เนาะ H1 time frame မှာတွားပြီးတော့ကျွန်တော်ဒီဝယ်မဲ့ရောင်းမဲ့နေရာကိုရှာတယ်အဲ့ခါကျရင်တော့ကျွန်တော် Ichimoku မသုံးမပြတော့ဘူးဒါပေမဲ့လည်းအလောလောပုံတွက်ချက်ပုံနေအတူတူပဲကိုကကြိုက်လို့သုံးပြမယ်ဆိုရင်လည်းရတယ်ကျွန်တော်ကြတော့ဒီ H1 time frame မှာကျတော့ကျွန်တော်ကတကယ်ဟိုပါပေါ့နော် support resistance ကိုပဲဆွဲပြီးတော့အဲ့ညံမှာဒီ reverse ဖြစ်နိုင်တဲ့ indicator နဲ့ပေါင်းသုံးပြီးတော့ကျွန်တော်ကလုပ်တော့တယ်ဆိုတော့ကိုအစဉ်ပြေသလိုအသုံးပြနိုင်ပါတယ်ဆိုတော့ဆက်ပြီးကြည့်ရမယ်ဆိုရင်ကျွန်တော်တို့ဒီ to create good trading system ပေါ့နော်ကျွန်တော်တို့ဒီကောင်းမွန်တဲ့ trading system တခုကိုတည်ဆောက်ဖို့အတွက် Ichimoku alone will not be sufficient ပေါ့ Ichimoku တခုတည်းနဲ့မလုံလောက်ဘူးကျွန်တော်အနေနဲ့ market price session သဘောတရားတွေကိုကသိရမယ်ပြီး support resistance ကိုသိရမယ်ပြီးတော့ကျွန်တော်တို့ကအပေးချိန်မှာ market volatility များလဲအပေးချိန်မှာ volatility အားနဲ့လဲဒီလို time တွေလဲကိုကသဘောပေါက်ကမယ်ပြီးတော့အတွေ့အကြုံလဲရှိရမယ် risk management လဲနိုင်နေရမယ်ပေါ့ဒါတွေအကုန်လုံးကျွန်တော်သိရှိရပါမယ်ပြီးတော့we need to combine price action with the useful technical indicator ကျွန်တော်ဆောနာပြောသလိုပဲကိုကြိုက်နေတတ်တဲ့ကိုအစဉ်ပြေတဲ့ indicator နဲ့ပေါင်းသုံးရမှာပေါ့နော်ပြီးတော့ price action ကိုခေါ်တဲ့ဈေးနှုန်းရဲ့အရွေ့ဈေးနှုန်းရဲ့ behavior သူ့ရဲ့အဝိသေသလက္ခဏာတွေလည်းကိုကသဘောပေါက်ကြပါမယ်ဆိုတော့ကျွန်တော်တို့ဒီအဲ့လိုမျိုးမှဒါလည်းကျွန်တော်တို့ we will have the good trading system that can generate profit over the long run ပေါ့ရေရှည်မှာကျွန်တော်တို့တို့ market ထဲမှာအကျိုးမဲ့ရနိုင်မယ်လောလောဆယ်မှာအကျိုးမဲ့မရဘူးဆိုတော့မှမရှုံးဖို့အနေထားတစ်ခုကိုကူညီပေးနိုင်တဲ့အနေထားတစ်ခုကိုကျွန်တော်အနေနဲ့တွားပြီးကျွန်တော်တို့သိရှိအောင်ဖြစ်ပါတယ်ဒါက Ichimoku ရဲ့အသုံးပြုပုံတွေကိုကျွန်တော် PowerPoint slide နဲ့ပြပြပေးရဖြစ်ပါတယ်အဲဒါပေမဲ့တစ်ခုတစ်ခုကျွန်တော်ပြပြပေးချင်တာရှိပါသေးတယ်အခုကျွန်တော်ကဒါ Ichimoku ပေါ့နော်
ตู้เยอะเชี่ยการเพื่อไลน์นี้ตัวฉบับของเบียบีทาร์เอชูมูกูเอไลน์นี้เราต้องไปวิเทรดดิ้งสตรัทเจอร์ที่คือมาเกะกูบายเอสปอนเนาะอาจจะยูมลาอาจจะยูมลาอะไรมิวเนี่ยมาดมบุพเพอร์ทายปอนเนาะแต่เมื่อเอชูมูกูอ่ะยังคงเจ็บมาเลยฉะนั้นเราดิฉันเอชูมูกูมาฉับบายบาดีเลยส่วนใหญ่ฉะนั้นว่าฉะนั้นปอนเนาะ time theory circuit theory ปาร์เอปีนั้นคือ price observation theory ลูกปาร์เอปอนเนาะสรุปดี time theory สุราบาลเลยส่วนบอกว่าฉะนั้นมูนันจะคุยฉะนั้นเบียบีไหมtime theory ဆိုတာဘာလဲဆိုရင်ကျွန်တော်ကတော့ဒီအဲ့ကောင်ကတော့ personally အသုံးပြုဘူးเนาะဒါပေမဲ့ကျွန်တော်နားထောင်ဘူးတယ်ကျွန်တော်သင်ဘူးတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကြွညမှုမရှိဘူး time theory ဆိုတာဘာလဲဆိုတော့ဗျာသဘောတရားတစ်ခုကကျွန်တော်နမူနာပြပေးမယ်ပေါ့เนาะဆိုတော့ तू ကtime theory မှာနှစ်ခုရှိရေပေါ့เนาะကျွန်တော်ဂျပန်မှာဆိုရင်ကျွန်တော် Kihon Suji ဆိုတာရှိရေပြီးတော့ Titan Suji ဆိုတာရှိရေ Kihon Suji ဆိုတာဘာလဲဆိုတော့ကျွန်တော် base number ပေါ့เนาะအခု Ichimoku မှာပါတဲ့နံပါတ်တွေပေါ့ကျွန်တော်တို့ဘာလဲဆိုရင်ဒီမှာကြည့်ကြည့်ပါ6တို့26တို့52တို့ဒီနံပါတ်တရားဘာလဲဆိုရင် तू อ่ะဟိုပါဘောเนาะ6ကိုအခြေခံရင်းပေါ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 င်းပြီးပေါ့ဖြစ်တိရှိသွားတဲ့နံပါတ်တွေပေါ့ဒါကိုကျွန်တော် Kihon Suji နံပါတ်လို့ခေါ်တယ်အင်္ဂလိပ်လိုဆိုရင် base number လို့ခေါ်တယ် Titan Suji ဆိုတာဘာလဲဆိုတော့ circle မှာပေါ့เนาะဟိုကျွန်တော်တို့ harmonic trading နဲ့တွားပြီးတန်းတူတာကိုသတ်တွေ့ရတယ်ဆိုပါဆိုဟို harmonic trading မှာဆိုရင်ကျွန်တော်ဘာရှိတယ်ဆိုရင် AB equal to CD ပေါ့เนาะAB equal to CD ဒါ market ကဒီမှာရှိရဲ့အကွာအဝေးနဲ့အဲဘာလဲဆိုရင်ကျွန်တော်နမူနာပေါ့နော်ဒီမှာရှိရဲ့အကွာအဝေးနဲ့ဒီမှာရှိရဲ့အကွာအဝေးသွားတူတာကိုသွားတွေ့ရတယ်ပေါ့ဆိုတော့ Ichimoku မှာကျတော့ဘာလဲဆိုတော့ဒါကိုကျွန်တော်က price observation theory မှာသွားတူတယ်ပြီးတော့ Titan Suji လို့ခေါ်တဲ့အတက်ကကျွန်တော်48တက်ခဲ့ရဆိုရင်နောက်ထပ်လာမယ့်အတက်မှာလည်း48တက်နိုင်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲအဲ့လိုမျိုးသွားပြီးတွေ့ရအောင်သွားတွေ့ရတယ်ဆိုတော့ကျွန်တော်ကတော့ဒီ price observation theory မှာကျတော့ကျွန်တော်ကဒီ harmonic မှာတုံးတဲ့ပုံစံမျိုးတုံးလိုက်တယ်ပေါ့ဆိုတော့ကျွန်တော်နမူနာပြပေးမယ်ဗျာဘယ်လိုလဲဆိုတော့အခုဆိုပါစို့ဒီမှာတက်ခဲ့ရတဲ့အတက်ကဒီမှာခုဒီမှာတက်ခဲ့ရတဲ့အတက်ဆိုရင်ကျွန်တော်တို့ဒီဘက်ချမ်းမှာတင်းတက်နဲ့သွားပြီးတော့တူညီမှုရှိနိုင်တယ်ပေါ့အခုကြည့်ကြည့်အောင်ဆိုတော့ဒီမှာတော့တိတ်တူညီမှုရှိဘူးဆိုတော့ဒီမှာတစ်ချက်ကြည့်ကြည့်အောင်ကျွန်တော်တို့ market ကသဘောတရားပေါ့နော်အခုဒီမှာကျခဲ့တယ်ဒီမှာကျခဲ့တယ်ပေါ့ဘယ်လိုဒီမှာ31 point ရှိရဆိုရင်အဲ့ဒီကောင်ရဲ့အကွာအဝေးဒီအောက်ခြေကပြန်တိုင်းတဲ့အခါမှာဒီမှာသွားပြီးတော့ဒီအောက်ခြေမှာပေါ့နော်ကျွန်တော်ဒီမှာပြန်ပြပေးမယ်ဒီကိုကဒီမှာကိုမြင်နေရတဲ့ swing တစ်ခုမှာပေါ့အတက်တစ်ခု swing တစ်ခုမှာဒီမှာ34ရက်ပေါ့နော်ဒီမှာဒီသူ့ရဲ့ high ကဒီမှာ32ရက်ပေါ့ကိုကတက်ခဲ့ဆိုရင် market ကပေါ့နော်ပြန်ပြီးတော့ပြန်တက်တဲ့အခါမှာလဲဒီမှာ market ကတက်တယ်တက်32ရက်32 point တက်ခဲ့ရပေါ့နော်32 point တက်ခဲ့ပြီးတော့ပြန်ပြီးပြန်ကြလာလို့နောက်တစ်ခါပြန်တက်တဲ့အခါမျိုးကြာရင်ပြန်တက်တဲ့အခါမှာလဲဒီကောင်တက်ခဲ့တဲ့အတက်ကတူညီမှုတစ်ခုပေါ့နော်ကျွန်တော် 32 point လောက်ကိုပြန်ပြီးတော့တက်တာကိုကျွန်တော်သွားပြီးတော့တွေ့ရတယ်ပေါ့ဒါလည်းဟိုသွားပြီးတော့ rocket science symbol ဒါလည်းကျွန်တော်ဒီလောကရဲ့သူ့ရဲ့သူညံမှာတစ်ခုပဲပေါ့နော်ကျွန်တော် AB equal to C ပေါ့ action equal to reaction ပေါ့သူ့ရဲ့လိုးလုံးစင်တစ်ခုပေါ့နော်32 point တက်ခဲ့လို့ပြန်ကြတဲ့အခါမှာလဲနောက်လာမယ့်အချိန်ဒီမှာလဲ32 point ပြန်တွေ့နိုင်တယ်ပေါ့ဆိုတော့အခုဒီမှာဆက်ကြည့်ကြည့်ကျွန်တော်အခုဒီမှာဆိုရင်လည်းအလိုပဲပေါ့နော်ဒီမှာဆိုရင် market ကကျွန်တော်အောက်ဒီ point ရနေပြီဒီ swing point ရနေပြီတော့ဒီ swing point ကိုဘယ်နှ point တက်လဲကြည့်မယ်ဆိုတော့အဲ့ဒါဘာလဲဆိုတော့ဒီမှာ19 point တက်တယ်19 point ပတ်တဲ့ဆင်လဲအခုလက်ရှိကျွန်တော်တို့ကဒီလက်ရှိသူကဒီမှာတက်ခဲ့တယ်ပြီးတော့ပြန်ကြလာတယ်ပြန်ကြလာတဲ့အခါမှာပြန်ကြခဲ့တဲ့နေရာနေပြီးတော့အပေါ်ပြန်တက်တဲ့အခါမှာလဲဈေးနှုန်းကအောက်ကိုမကျခင်အနည်းဆုံးတော့19 point လောက်ပြန်တက်တာကိုတွေ့ရတယ်ပြီးလဲပြီးတော့ဒီမှာ sideways ဖြစ်ပြီးပြန်ကျအောင်အောင်တွေ့ရတယ်ဆိုတော့အဲ့ Ichimoku ရဲ့သဘောတရားလဲအဲ့လိုပဲဒါဆိုရင် price of ပါပေါ့နော် observation theory ပါဘေးနေရာမှာပြောင်းလဲသွားနိုင်တယ်ဆိုတဲ့စာကိုသုံးတဲ့စာပေါ့ time theory ကြတော့ဘာလဲဆိုတော့ तू อ่ะဆိုတော့ price observation ထပ်ပြောရမယ်ဆိုရင်အဲ့လိုမျိုး time diary စနစ်တွေပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ pattern တွေပါတယ် pattern တွေဆိုတော့ကျွန်တော်တို့ခုကျွန်တော်တို့ဒီ Ichimoku မှာကျတော့ I wave တို့ in wave တို့ P wave တို့နဲ့သုံးတယ်ကျွန်တော်တို့ဒီကျွန်တော်တို့ဒီ price session မှာကျတော့ကျွန်တော် P nan တို့เนาะကျွန်တော်တို့ဒီ triangle တို့ပြီး ascending triangle တို့ဒီ descending triangle တို့အဲ့လိုမျိုးပုံစံမျိုးနဲ့သုံးတယ်သဘောတရားတော့တူတူပဲဒါပေမဲ့သဘောတရားတွေကတော့တူတူပဲဒါပေမဲ့သူတို့ရဲ့ဟိုပါဘောနော်ယူဆချက်ဒီ concept ကတော့အသုံးပြုမဲ့ concept ကတော့တူတူပဲဒါပေမဲ့သူတို့ယူဆတဲ့ဒီ perspective တွေကတော့နည်းနည်း꿰သွားတဲ့သဘောတရားရှိတာပေါ့နော်ဆိုတော့အကုန်လုံးဒီ indicator တွေသူတို့ရဲ့ဒီ market philosophy အကုန်လုံးကတစ်ခုနဲ့တစ်ခုနဲ့အကုန်သွားချိတ်ဆက်နေအောင်တွေ့ရတယ်ဆိုတော့time theory မှာဆိုရင်ကျွန်တော်ဘာလဲဆိုရင်ပေါ့နော်ဒီမှာကိုကဒီကနေဒီ ठी ကိုကိုကတက်ခဲ့ရဆိုရင်ပေါ့ဆိုပါစို့လက်ရှိ market ကဒီ high ကနေပြီးတော့ဒီ high ကိုကိုကဒီလောက်ကြာရဲဆိုရင်လက်ရှိဒီ high ကနေနောက်ထပ် high ဆိုရင်လည်းနောက်ထပ်ဒီလက်ရှိ previous low ကနေပြီးတော့ high တစ်ခုတက်ခဲ့ရဆိုပါစို့ဆိုတော့နောက်တစ်ခေါက်အမြင်စီကဘေးနေရာမှာပြန်ပြီးဖြစ်နိုင်တယ်ဆိုရင်ဒီမြင်းလေးရှိရဲ့နေရာပေါ့နော်ဆိုတော့အခုလက်ရှိဒီမြင်းလေးရှိမဲ့နေရာနောက်ကြာရင်ဈေးကပြန်ပြီးတော့ reverse ပြန်သွားရဲပေါ့ဆိုတော့ဒါက time theory ရဲ့ဒါအခြေခံတစ်ခုပေါ့နော်ဒါကျွန်တော်ကဒါအပေါ်ရန်ကျော်
ဒါကျွန်တော် superficial ပဲပြောတာပေါ့ကျွန်တော် grain သိပြီးတော့နားမလည်ပါဘူးသိမကျွမ်းကျင်ဘူးဆိုတော့အဲ့ Ichimoku time theory ရဲ့ price observation theory ကိုထပ်ပြီးသိကျင်တယ်ပြီးတော့ဒီတန်ကန်းဆန်တဲ့ Kijun ဆန်တွေကိုကျွန်တော်ထပ်ပြီးသိကျင်တယ်ဆိုရင်ကျွန်တော်ဆရာတက်ကိုကျွန်တော်ညွှန်ပေးပါမယ်ဒါဒီဆရာကကျွန်တော်တို့ဒီ forest trader K လို့ခေါ်ရဲပေါ့နော် forest trader K လို့ခေါ်ရဲပေါ့ဆိုတော့ကျွန်တော်တို့စပြီးတော့ဒီ trading လေးလာတဲ့အခါမှာကျွန်တော် Ichimoku concept တွေ risk management concept တွေ market ရဲ့အယူဆမျိုးစုံပေါ့နော်ဒီဆရာစီမှာကျွန်တော်အများကြီးသင်ခဲ့ပါတယ်တကယ်လို့လည်းပညာပြည့်ဝတဲ့ဆရာတောက်ဖြစ်ပါတယ် Japanese forest trader K ပေါ့ဆိုတော့ဒီသူ့ရဲ့ channel လေးမှာကျွန်တော်ဒီ market ဒီ Ichimoku နဲ့ပတ်သက်တဲ့လုံးဝ Ichimoku လုံးဝကြိုက်တယ်နှစ်သက်တယ်ဆိုရင်ဆက်ပြီးတော့ဒီမှာ advance တစ်ခုအနေနဲ့ဆက်ပြီးတော့လေ့လာလို့ရတယ်ဗီဒီယိုပေါင်း900ကျော်တောင်ရှိတယ်တော်တော်သူက consistent နဲ့တော်တော်ဖြစ်တယ်ပေါ့နော်ဆိုတော့ဒီသူ့စီမှာတွားပြီးတော့ဆရာစီမှာတွားပြီးတော့ဒီမှာလေ့လာလို့ရပါတယ်ပြီးတော့သူ့ရဲ့ playlist တွေရှိရေပေါ့နော်ဒီ playlist မှာဆိုရင်ကျွန်တော်စလေ့လာရတဲ့လူနဲ့ကြီးတဲ့ဥစ္စာပါလဲဆိုတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာ Ichimoku Kingyu ဟို part 1 to 5ဆိုတဲ့စာရှိရေပေါ့နော်ဆိုတော့ဒီမှာတွားပြီးတော့ကိုက Ichimoku ရဲ့ history နဲ့ philosophy သူ့ရဲ့တန်ကန်းဆန်တဲ့ Kijun ဆန်လို့ဘုံကိုမိုချီကိုစပန်ရဲ့ဥစားမျိုးတွေပြီးရင်ကျွန်တော်တို့တိုက်တဲ့စုကြီးတိုက်တဲ့စုကြီး Kihon စုကြီးဥစားတွေပြီးတော့နောက်ခုက wave theory price observation theory ဒါတွေအကုန်လုံးကျွန်တော်တို့ဒီ forest trader KD CR channel မှာကျွန်တော်အနေနဲ့လေ့လာလို့ရပါတယ်ဆိုတော့ဒါဆိုရင်တော့Ichimoku ကိုဒီ video လေးကိုကြည့်ခြင်းအပြင် download လုပ်တဲ့အခါမှာကျွန်တော်တို့ဒီ trader တွေများစွာအကျိုးပြုမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကကျွန်တော်ဒီမြန်မာပြည်မှာရှိရတဲ့ဒီ trader အတွက်ကိုစတင်လေ့လာရတဲ့အတွက်ကိုတကယ်ကိုအကျိုးရှိရဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like လုပ်ပေးစီချင်ပါတယ်ပြီးတော့တခြားလူများကိုလည်းပြန်ပြီးတော့မျှဝေပေးစီချင်ပါတယ်အားလုံးအထူးကျေးဇူးတင်ပါတယ်ဗျ